ဒီနေ့ရန်ကုန်မြို့တက်မတော်ခန်းမှာ American Trade Show American ထုတ်ကုန်ပစ္စည်းတွေကိုပြသနေရာဖြစ်ပြီးပြည်တွင်းပြည်ပပြာခန်းပေါင်း100ကျော်နဲ့ပြသနေရာဖြစ်ပါတယ်။ဒီပြပွဲကိုပြည်တွင်းမှာဒုတိယကြိမ်မြောက်ပြသတာဖြစ်ပြီး American ထုတ်ကုန်ပစ္စည်းတွေမြန်မာပြည်တွင်းမှာဈေးကွက်နေရာရရှိဖို့အဓိကရည်ရွယ်ပြီးလုပ်ရတာဖြစ်ကြောင်းပြပွဲကျင်းပရေးတာဝန်ခံဒေါက်တာဇာနီမောင်မောင်ကအခုလိုပြောပါတယ်။အဓိကတော့ဒီ American Expo လောက်ရရွေးချက်ကတော့ဒီ US က brand တွေပေါ့နော်။အဲ့ဒီဟာတွေပမာပြည်ကိုရောက်ရှိလာပြီးတော့ဒီဘက်မှာဈေးကွက်ကျကျပြန့်ပြန့်ရရှိဖို့ရဲ့နောက်ကပမာပြည်ကလုပ်ငန်းရှင်တွေနဲ့ American နဲ့ပူးပေါင်းပြီးဆက်ဆက်လုပ်ကန့်ကျင်တဲ့လုပ်ငန်းရှင်တွေချင်းလည်းထိတွေ့မှုရရှိဖို့ရဲ့နောက်ပြီးတော့ကျတော့ဒီပမာကနေပြီးတော့ US ကိုပေါ့ Expo ပို့ကျင်တဲ့ရှိတယ်ဆိုရင်ပေါ့နော်အဲ့လိုမျိုးလုပ်ငန်းတွေရှိတယ်ဆိုလို့ရှိရင်လည်းအချိန်ဆက်လေးတွေအပြန်လမ်းပေါ့ mutual trade ကိုရဖို့အတွက်ဆိုတာ mutual trade ကလေးတွေနဲ့လုပ်တယ်ဒီပြပွဲမှာ American ထုတ်ကုန်တွေပါဝင်ပြည်တွင်းလက်မှုအမှုပညာတွေကိုလည်းနိုင်ငံတကာဈေးကွက်မှာလူသိများလာဖို့ရည်ရွယ်ချက်နဲ့ပြတ်တာရောင်းချပေးနေရလို့ဒေါက်တာဇာနီမောင်မောင်ကစက်ပြောပါတယ်ဒီမှာတော့ American product တွေအပြင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ထုတ်တဲ့လက်မှုအမှုပညာပစ္စည်းတွေပေါ့နော်ဒါမျိုးတွေလည်းပြကြရမယ်ဒီအရာတွေလည်းဈေးကွက်ပေါ့နော် US ဈေးကွက်တွေမကပဲဒီဘက်မှာလာကြည့်တဲ့နိုင်ငံတကာအဖွဲ့အစည်းတွေကစိတ်ဝင်စားတော့လာကြည့်တဲ့အခါမှာဒီမှာဆက်ဆက်ပြီးချိတ်ဆက်ရသွားပြီးတော့နိုင်ငံတကာဈေးကွက်ကိုရရောင်းချနိုင်မှုအခွင့်အလမ်းများပေါ်ပေါက်လာပါစေဆိုတာမျိုးတွေလည်းလုပ်ဖြစ်ပါတယ်ခင်ဗျာဒီပွဲကိုသုံးရက်ကျင်းပသွားမှာဖြစ်ပြီးလာပြီးလေ့လာရတဲ့သူတွေကိုလည်းနောက်ဆုံးနေ့မှာကန်ဆယ်မဲ့တွေဖောက်ပြီးသွားမယ်လို့ဆိုပါတယ်ကျွန်တော်ဒီမှာ American ကားတွေလည်းပြတယ်ကားနဲ့ဆက်ဆက်အပူပစ္စည်းတွေလည်းပြတယ်ဆိုလို့လေ့လာဖို့အတွက်လာခဲ့တာပါဟုတ်အခြားပစ္စည်းတွေလည်းဒီမှာပြတယ်ဆိုတော့မနေ့ကလည်းမရောက်တော့ဒီနေ့တော့ရောက်အောင်လာမယ်ဆိုပြီးလာလိုက်တာပါခင်ဗျာမနေ့ကနဲ့မတူတာကတော့ဒီနေ့မှာအမေရိကန်ကုန်သွယ်ကြီးများအသင်းကလည်းပူပေါင်းပြသထားတာကိုတွေ့ရပါတယ် Ford ကားကုမ္ပဏီပါဝင်အစားအသောက်လုပ်ငန်းတွေအတွက်စက်ကရီးယားရေထုတ်ပေးတဲ့အမေရိကန်လုပ်ငန်းတစ်ခုဖြစ်တဲ့ SPA ကုမ္ပဏီကလည်းပူပေါင်းပြသထားပါတယ်